သူမရှုံးတာကောင်းပါရဲ့ bro ရဲ့သူမရှုံးတာကောင်းတာပေါ့သူတို့ကနာမည်ကြီးရေလေကျွန်တော်ရှုံးတဲ့အချိန်မှာကျွန်တော်ဘာမှမဖြစ်ကျွန်တော်တော့ shock မရှိဘူး